ဒီခေတ်မှာတော့တခေတ်ပြန်ထလာတဲ့ integrated ကြိုးတွေနဲ့နိုင်တွေကတော်တော်များများ brand တိုင်းမှာရှိသလိုပဲအရှိဗီဒီယိုကတော့ Zenith brand integrated bracelet design ဖြစ်တဲ့ DeFi skeleton ကို review လုပ်ခဲ့ပြီးပါပြီဒီနေ့လဲ Holy Trinity ဆိုတဲ့ Swiss watch making မှာနာမည်အကြီးဆုံးဖြစ်တဲ့ AP Patek နဲ့ Vacheron Constantin မဟုတ်တဲ့ brand တွေက integrated bracelet design နဲ့ထုတ်ထားတဲ့နိုင်လေးကို review လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်အရှိက post တစ်ခုမှာတင်ထားသလိုပဲဒီ Yara Perigo ဆိုတဲ့ Nike brand ကတော့1990ခုနှစ်လောက်ထဲကစပြီးတော့ high end time pieces တို့ pocket watches တို့ကိုစပြီးတော့ထုတ်နေတဲ့ brand တစ်ခုဆိုတော့တကယ်ရှေးကြဆုံး Nike ထုတ်လုပ်သူတယောက်ထဲမှာပါပါတယ်ဒီ brand က innovation တွေလောက်တာများခဲ့ပေမဲ့လည်းဒီခေတ်မှာတော့သူနာမည်ကြီးတာကတော့ဒီလို free bridge design တွေနဲ့ဒီလို L'Oreal to design တွေပဲဖြစ်ပါတယ်ဒီ L'Oreal to designs တွေကတော့ AP ကထုတ်ထားတဲ့ Royal Oak design တွေနဲ့ခက်ဆင်ဆင်ဖြစ်ပေမဲ့လည်း AP ကို copy ကူးထားတာတော့မဟုတ်ပါဘူး GP L'Oreal to ကဒီလို integrated bracelet ကိုစပြီးတော့ AP ကြောင့်မလို့ခေတ်စားခဲ့ပြီးနောက်ပိုင်း3နှစ်မှာပဲ1995ခုနှစ်မှာဒီ model ကို launch လုပ်ခဲ့တယ် Patek Philippe က Nautilus နဲ့ IWC engineer တော်မှတူထောက်ထုတ်တာနောက်ကြတယ်ဒီနိုင်အကြောင်းမဆွေးနွေးခင်ဘာကြောင့်ဒီလို integrated bracelet design တွေက hot ဖြစ်တယ်ဆိုတာလေးကိုကျွန်တော်အနည်းချင်းပြောပြပေးပါမယ်။ဒီလို Nike ကျိုးနဲ့ Nike နဲ့တစ်ဆက်တည်းတွဲထားတဲ့ design ကို integrated bracelet design လို့ခေါ်တယ်။ Cross နီးပညာစပြီးတော့အရင်နာမည်ကြီးလာစင်မှာ1990ခုနှစ်လောက်မှာ Swiss mechanical watch making industry တစ်ခုလုံးက outdated ဖြစ်သွားတဲ့နီးပညာလို့အများစုကမြင်လာတဲ့ခေတ်မှာနာမည်ကြီးတဲ့ Swiss watch brand ပေါင်းများစွာကခေတ်နဲ့အညီတီထွင်ကြံစားမှုမလုပ်နိုင်တော့Nike brand company တွေတော်တော်များများ bankrupt ဖြစ်ကုန်ကြတယ်။အဲ့ဒီချိန်မှာ1992ခုနှစ်မှာ Nike လောကမှာနာမည်ကြီး designer ဖြစ်တဲ့ Sheryl Gentner က AP အတွက်ကို Nike concept design အစ်တစ်ခုထုတ်ပေးခဲ့တယ်။သူ့ရဲ့ concept ကတော့ Nike လောကရဲ့ luxury ဆိုတဲ့အဓိပ္ပာယ်ကို design အစ်တစ်နဲ့ပြန်အစ်တစ်ထွင်လိုက်တယ်။အရင်တုန်းကတော့ luxury ဆိုတာ precious metal ကိုသုံးမှ luxury လို့မြင်တာ။ရွှေတို့ white gold တို့ platinum တို့ rose gold တို့အဆအဆပေါ့နော်နောက်ပြီးတော့ dress watch ဆန်ဆန် complications တွေထဲမှာထည့်လိုက်မှ luxury တန်းကိုပါဝင်ခဲ့တာအခုကျတော့ Yara Gentle ကဒီလို AP Royal Oak ကို steel ကိုပဲတုံးပြီးတော့ time and date only ကို two watch လို့လို့ sports watch လို့လို့ design နဲ့100 meters water resistant ပေးပြီးတော့အဲ့ချိန်ကကပအပားဆုံး automatic movement ကိုတုံးထားပြီးတော့လူတွေတခါမှမမြင်ဘူးတဲ့ဒီလို industrial look နဲ့raw design ဖြစ်တဲ့ဒီလို integrated bracelet ကိုထုတ်ခဲ့တယ် steel ကိုအဲ့ဒီလောက်ထိ finishing ကောင်းအောင် polish လုပ်ခဲ့ပြီးတော့ Nike ကိုဈေးကြီးကြီးနဲ့ဈေးကွက်မှာစတင်ပြီးတော့ဖောက်ခဲ့တယ်အဲ့ဒီချိန်က Patek Philippe ရဲ့ gold dress watch တွေထပ်တောင်းမှာပို့ပြီးတော့ဈေးကြီးသေးတယ်ဒီလို concept အစ်တနဲ့ mechanical Nike logo ကို cross technology အစ်တနဲ့ရှင်ပြီးတော့ collector's တွေရဲ့ mindset ကိုပြောင်းလဲခဲ့လို့အရန်ကိုပောက်ခဲ့တဲ့ design လေးတစ်ခုပဲဖြစ်ပါတယ်ဒီ Nike ကတော့ဒီလို integrated bracelet design နဲ့ size နှစ်မျိုးလာပါတယ်42mm နဲ့ 38mm တဲကကြိုက်တာရွေးလို့ရပါတယ်အခုဒီ L'Oreal to ဆိုတဲ့ line up ကလည်းနာမည်နည်းနည်းကျသွားတဲ့ GP ဆိုတဲ့ brand ကိုဒီခေတ်မှာတော့ consumers တွေအုံနောက်ထဲကိုရောက်လာအောင်လို့ပြန်ပြီးတော့ဒီ line up လည်းဆွဲဆောင်လာနိုင်ခဲ့ပါတယ်ဒီ L'Oreal to ဆိုတဲ့ line up ကို2016 Basel World မှာ GP က relaunch လုပ်ခဲ့ပြီးတော့Nike collectors တွေကြားမှာတော့ GP ဆိုတဲ့ brand ကနည်းနည်းလေးပြန်ပြီးတော့ရေပန်းစားလာတယ်။ကျွန်တော်လည်းဒီ GP L'Oreal တို့လေးကိုလက်ပေါ်တင်ပြီးတော့ဝတ်ရတဲ့ feeling လေးကိုလေ့လာချင်းနေတာတော်တော်ကြာပါပြီ။ Rich and Pure ကကိုဖြိုးရဲ့ personal watch collection တဲ့ကခဏငှားပြီးတော့ဒီ video လေးကိုမဖြစ်ဖြစ်အောင်လုပ်နိုင်ဖို့ဆိုပြီးတော့လူကြုံတဲ့ဒီ Nike လေးကို Bangkok ကနေပို့ပေးခဲ့ပါတယ်။အစကတော့ integrated bracelet design လေးဖြစ်တယ်size ကလည်း 42mm ဆိုတော့စိတ်ထဲမှာတော့ကျွန်တော်လက်နဲ့နည်းနည်းကြီးမယ်လို့ကျွန်တော်မှန်းတာ weight ကြီးလိုက်တော့လည်းအရင်မကြီးဘူးပဲကျွန်တော်ကအရင်တော့ AP Royal Oak 41ကိုလက်ပေါ်တင်တဲ့အခါမှာ deluxe တွေက mill and links တွေဆိုတော့ကျိုးကတော့တဲ့မစင်းမနဲ့ခြေထွက်နေတော့ဒီ first bracelet link မှာထည့်တိုင်းလိုက်မယ်ဆိုရင် 52.8mm လောက်ထိကိုလက်လက်ရောက်သွားတယ်အဲ့ဒီ experience ကြောင့်မလို့ဒီလို integrated bracelet တွေကို41 no 42ဆိုရင်အရင်ကြီးမယ်ထင်ခဲ့တာဒါပေမဲ့ဒီ GP L'Oreal တို့မှာတော့ 49.1mm lug to lug ပဲရှိတယ်အမြင်မှာတော့ AP ရဲ့ 51mm ထက်တော့ပိုပြီးတော့သေးသွားပြီးတော့ဒီလို first bracelet link ပါတိုင်းမယ်ဆိုရင်တော့ AP နဲ့
မသိမ်းမီမဲ့ 52.8 mm လောက်တူတူရှိတယ်။ဒါပေမဲ့လည်းလက်ပေါ်မှာ AP လိုမျိုးကြီးပြက်ကျယ်နေတယ်လို့မခံစားရဘူး။အဲ့ဒီ 2 mm လောက်တူလောက်ကွာဟာချက်ကတော့တော်တော်သိတာတယ်။ဒီလိုမျိုးဘာကြောင့်မလို့ခံစားရလဲဆိုတော့ AP ရဲ့ case မှာရှိတဲ့ line ဆိုရင်အရင်ပို sharp ဖြစ်ပြီးတော့ sound တွေကအချိုးတွေပို့ပြီးတော့ထင်ပေါ်ပါတယ်။ဒီ lorry ရေထိုကြတော့ case ရဲ့အချိုးတွေကနည်းနည်းလေးပြပြလေးနဲ့ဒီလို case အပေါ်မှာတုံးထားတဲ့ polishing တွေကဒီလို brush polish နဲ့အပြောင် polish တွေကတော့ထင်ထင်ပေါ်ပေါ်ကွဲနေတာတိတ်မတွေ့ရဘူးဒီအချက်ကြောင့်မလို့လဲ size ချင်းတိတ်မကွာပြီမဲ့လဲကျွန်တော်ရဲ့စိတ်ထဲမှာဒီ L'Oreal ထိုးကိုပို့ပြီးတော့ကျွန်တော်လက်နဲ့လိုက်တယ်လို့ကျွန်တော်ထင်တယ်နည်းနည်းပို့ပြီးတော့ shiny ဖြစ်တာကြိုက်တဲ့လူတွေကတော့ AP ရဲ့ design ကိုပို့ပြီးတော့ကြိုက်လိမ့်မယ်ပေါ့နော် GP L'Oreal ထိုးရဲ့ case ထူကလည်း 11 mm ပဲရှိတော့သူရဲ့ lux တွေချိုးသွားတဲ့ပုံစံကလည်းလက်ကောက်ဝတ်ပုံမှာပတ်ပြီးတော့ဝတ်ရတာ comfortable တော်တော်လေးဖြစ်ပါတယ်ဒီ bezel က down jaw တွေက octagonal shape ကိုအမိန် polish နဲ့အောက်မှာတော့ traditional နိုင်မှာရှိတဲ့ round circle shape ကို polish surface ပုံမှာတင်ထားပါတယ် AP လောက်တော့ design ကမဆန်းပေမဲ့လည်းမျက်စိထဲမှာတော့ရင်ပါတယ် dial design ကလည်းသူတို့ခေါ်နေဆို clue perry patterns လို့ခေါ်တဲ့ဒီလို small pyramid dial တွေစီထားတယ်လို့ dial texture လေးနဲ့time and date only complication ပဲရှိတဲ့ရှင်းနေတဲ့ဓာတ်ပေါ်မှာလှုပ်ထားတော့ဓာတ်ကကြကြပိုကြည့်ခံတာပေါ့နော်ရှင်းစရာအရင်မကောင်းဘူးပေါ့ hands တွေနဲ့ our markers တွေမှာလဲ looms တွေကောင်းကောင်းလေးထည့်ပေးထားတော့နေရောင်တို့မဟုတ်အလင်းရောင်ခဏထိတာနဲ့အမှုမြူတာလင်းနေတာပဲဒီလို looms ကောင်းတာတွေကြောင့်မလို့ဒီနိုင်ကတော့ dressy ဖက်ကိုတိတ်မဖြစ်ပဲနဲ့ sporty နဲ့ပိုဆန်တယ်လို့ကျွန်တော်ခံစားရတယ် crown ကလဲ screw down crown နဲ့ဆိုတော့ water resistant 100 meters ပေးထားပါတယ်ဒီနိုင်မှာတုံးထားတဲ့ movement က GP ရဲ့ in-house caliber GP 1800 ဆိုတဲ့ဆက်ကိုတုံးထားပြီးတော့ 54 hour power reserve လည်းရှိပါတယ်။ဒီ movement ကတော့သူ့ရဲ့ rotor ကတစ်ဖက်ပဲလှည့်လို့ရတော့ဒီ rotor လဲနေရင်လက်ပေါ်မှာသူ့ရဲ့ movement ကိုကျွန်တော်တိတိတတ်တာလေးခံစားရတယ်။ကျွန်တော်ကတော့ဒီချက်ကို negative လို့တော့မမြင်ဘူး။ဒါပေမဲ့လည်းနိုင်ဆရောက်တဲ့အချိန်မှာတော့အချိန်တိုက်ဖို့ဆိုပြီးတော့ crown ကို unscrew လုပ်လိုက်တဲ့အချိန်မှာ date wheel ကနည်းနည်းလေး jump ဖြစ်သွားတယ်။စိတ်ထဲမှာတော့နည်းနည်းလေးလန့်သွားတာပေါ့။တော့ဒီနိုင်ရဲ့ဆက်ကို damage တိသွားပြီလို့စိတ်ထဲမှာထင်ပါတယ်။ဒါပေမဲ့လည်းအချိန်တိုက်ပြီးတော့ date wheel ကတော့ပုံမှန်အလုပ်လုပ်ပါတယ်။အဲ့ဒါကြောင့်မလို့ဒီနိုင်ရဲ့ movement ကကျွန်တော်စိတ်ထဲမှာတော့နည်းနည်းနုတယ်လို့ခံစားရပါတယ်။တကယ်နုမနုကတော့ long term ဝတ်တဲ့လူတွေပဲပိုသိမှာပါ။ဒီလို luxury sports watch တွေကိုဝယ်ခြင်းရင်တော့ rich and pure မှာ order တင်လို့ရပါလေ။ pre order ဆိုရင်나이တန်ဖိုးရဲ့ 2% ပဲ service fee ပေးပြီးတော့စိတ်ချလက်ချမှာလို့ရပါလေ။ဒီလို luxury 나이တွေကိုပြန်ရောက်မယ်ဆိုရင်rich and pure မှာပြန်ဝင်ပေးပါတယ် night collectors လူလူကြီးများအားလုံးအတွက်အဆင်ပြေအောင်လို့အလွယ်တကူ trade လုပ်နိုင်အောင်လို့ဆိုပြီးတော့အမျက်ကိုရှေ့တန်းမထားဘဲနဲ့ service ကောင်းကောင်းပေးနိုင်ဖို့ rich and pure ဆိုတဲ့ page ကိုထောင်ခဲ့တာဖြစ်ပါတယ်ဒီ night review လုပ်ပြီးတော့ဒီ integrated bracelet အကြောင်းမပြောရင်တော့ review မပြည့်စုံပါဘူးတကယ်တော့ AP ရဲ့ design ကတော့ iconic ဖြစ်တယ်လို့သူ့ရဲ့ bracelet ကလည်းအရင်ကကိုကြည့်လို့ကောင်းပါတယ်အလင်းရောင်ဟတ်တဲ့ polish နေရာတွေကများတော့အဝေးကကြည့်ရင်လက်နေတာပဲဒီ GP လဲအလေက polish surface နဲ့ဒီလို bracelet ရဲ့ sound လေးတွေမှာအလင်းရောင်အယောင်ပြန်ဟပ်ပါတယ်ကြည့်လို့တော့တော်တော်လာပါတယ်နိုင်ရဲ့ bracelet က Patek Philippe ရဲ့ Nautilus design နဲ့နည်းနည်းပူစင်းတယ်ဒီ GP ရဲ့ design ကနည်းနည်းလေးရိုးတယ်လို့ထင်ရပေမဲ့ဝတ်ရတာတော်တော်လေးကို comfortable ဖြစ်တယ်လို့စီစီပိုင်ပိုင်လေးလည်းရှိပါတယ် AP လောက်တော့မထင်ပေါ်ဘူးပေါ့ဗျာဒီလို integrated bracelet တွေက butterfly class တွေကိုတုံးထားတာများတော့ဒီလို class ကိုပိတ်ရတာ sequence လေးတစ်ခုရှိပါတယ် GP logo မပါတဲ့ဘက်ကိုအရင်ပိတ်ပြီးမှဒီ GP logo ပါတဲ့ဘက်ကိုဖိလို့ရပါတယ်ဒီ sequence ကိုမှားဝိုင်းတော့ GP logo အရင်ပိတ်မိလိုက်ရင်အပေါ်ကနေပြီးတော့ GP logo ကထောက်နေတော့ပိတ်လို့မရပါဘူးဒီ GP logo မှာအဲ့လိုပြောင်းပြန်ပိတ်မိရင်တော့ scratch ဖြစ်မှာကျွန်တော်နည်းနည်းစိုးရိမ်တယ်ကျွန်တော်ရဲ့ Cartier မှာတော့နှစ်ဖက်စလုံးကြိုက်တဲ့ဘက်ကပိတ်အဆင်ပြေတယ်အဲ့လိုမျိုး system လေးတုံးထားရင်တော့ပိုကောင်းမယ်ထင်တယ်။တော့ GP က brand heritage လည်းကောင်းတယ်။ history လည်းရှိလို့ AP ကိုကူးတယ်လို့တော့ပြောလို့မရပါဘူး။ဈေးကလည်းဒေါ်လာ10,000ပတ်ချာလဲလောက်ဆိုရင် use ကလွယ်လွယ်ကူကူရှာဝယ်လို့ရပါတယ်။ brand new ဆိုရင်တော့14,000လောက်ရှိပါတယ်။ movement finishing လည်းတော်တော်ကောင်းပါတယ်။ specs တွေကလည်း AP နဲ့ကိုရှင်းလို့ရပါတယ်။အခုချိန်မှာအရင် hype ဖြစ်နေတော့ AP Royal Oak တို့ Vacheron Constantin တို့နောက်ပြီးတော့ Patek Philippe ရဲ့ Nautilus တို့ကဈေးတွေကဒီ retail ဈေးထက်2-3ဆအထက်မှာရှိပါတယ်။ဝယ်ရတာလည်းခက်တယ်။ဆိုတော့ကဲမိတ်ဆွေတို့ဒီလို integrated bracelet design ထဲက luxury sports watch ထဲမှာရှာနေတယ်ဆိုရင်တော့
ဒီ GP Laureate Tour နဲ့ကျွန်တော်အရှိတစ်ခေါက်ကပြထားတဲ့ Zenith Defender ကဟိုကျွန်တော်အားပေးပါတယ်ကျွန်တော်စိတ်ထင်ကတော့ဒီ GP ကအပေါ်ကပြောထားတဲ့ Holy Trinity Brand 3ခုရဲ့နိုင်တွေနဲ့ရင်မောင်တန်းနိုင်တယ်လို့ထင်ပါတယ် Brand ရဲ့နာမည်ကြော်ကြားမှုကိုဖယ်ပြီးတော့ကြည့်မယ်ဆိုရင် Apple to Apple ရှင်လို့ရပါတယ်အားလုံးပဲဒီ video လေးကို enjoy ဖြစ်မှာထင်ပါတယ်ကျေးဇူးတင်ပါတယ်